မိဘပြည်သူများရှင်ဒီကနေ့မိဘပြည်သူများကိုရှာကူးတင်ဆက်ပေးမှာကတော့မော်လမြိုင်မြို့တိုက်ကွင်းရက်ကလုံးဆိုင်ရာပထမဆုံးအကြိမ်ကျင်းပပြုလုပ်တဲ့နှစ်ကျင်းရှိစုဖျားများလှည့်လည်ပူဇော်ပွဲစီကားတိုက်မြိုက်စွာကျင်းပနေတဲ့မြင်ကွင်းပုံရိပ်များကိုမိဘပြည်သူများဖူးမြော်ကြည်ညိုနိုင်ကြစေဖို့အတွက်ရှာကူးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်လေးတင်ချင်းနဲ့ကဘာတသိမ့်နိုင်ပွင့်တော်မူပြီးသောတင့်နှင်ကရာဖျားရှင်မှာအစာပြု၍ယခုဘတ်တကဘာမှာနောက်ဆုံးပွင့်တော်မူခဲ့တဲ့ဂေါတမမြတ်စွာဖျားရှင်အထိဖျားရှင်ပေါင်းနှစ်ကျိတ်ရှစ်စုကိုဖူးမြော်ကြည်ညိုပူဇော်တဲ့အနေနဲ့နှစ်ကျိတ်ရှစ်စုလှည့်လည်ပူဇော်ပွဲများကိုကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ရှင်။ဦးလေးကဒီရှင်မန်တိရကွယ်ရရကွယ်အချိန်မူဖြစ်တာ။နှစ်ကျိတ်ရှစ်စုဖျားလှည့်ဖို့အတွက်ကိုဦးလေးတို့ကပဲအရင်ဆုံးစပြီးတော့အပြင်ရောက်ွက်တွေနဲ့ပေါင်းစည်းပြီးတော့နှစ်ကျိတ်စစ်စုဖျားကိုလှည့်မယ်ဆိုတော့ရည်ရွယ်ပြီးတော့စိုက်ပေါ်ပေါင်းစည်းပြီးတော့ဒီနှစ်မှာစပြီးတော့လုပ်ဖြစ်တာပေါ့နော်အဲ့တော့ဖျားတော့ဒီကဖျားမဟုတ်ဘူးဦးလေးတို့အရင်ဟိုးအရင်လက်ထက်တကရွာတွေကဒီတော့ဆရာတော်ကပို့ခဲ့ပြီးတဲ့ဖျားဖြစ်တော့အဓိကရွယ်ချက်ကတော့အခုဒီဘက်ခင်မှာလူငယ်တွေကဘာသာရေးလို့တော်တော်လောက်လာကြတယ်အဲ့ဒီပေါ်မှာဒီဖျားကိုဒီနှစ်စပြီးတော့တကယ်လားနှဲ့လို့ဆိုတော့မြေစမ်းခံပြိုးပေါ့နော်စမ်းကြည့်လာတာပေါ့စမ်းကြည့်လာတော့အခုဒီချိန်မှာတတိပိုင်းမှာဆိုလို့ရှိရင်ရောက်ွက်22ပိုင်းရှိတယ်အဲ့တော့ပါလန်တဲ့ရောက်ွက်တွေဆန္ဒရှိတဲ့ရောက်ွက်တွေလူငယ်အမျိုးသားတွေနဲ့ကားတစ်စီးကိုအနည်းဆုံး15ရောင်းလိုက်ပါခွင့်ပေးတာတော့ပေါ့နော်ကုလူကိုကိုတင်းတင်းတင်းလေးနဲ့သွားလာကြမှာပေါ့ဘာသာရေးလို့ဆိုတာအင်အားပြလာမဟုတ်ဘူးရရွအေးချမ်းမှုယောဂပြခင်မှုဆိုတော့အဓိကထားပြီးလှည့်လာဖြစ်တယ်အဲ့လိုမျိုးလှူလာခြင်းအပြင်ကိုဘုရားဘာသာဝင်လူမျိုးတွေလည်းစစ်စစ်ယုံလည်းဖြစ်လာတယ်လူငယ်တွေကလည်းအားတဲ့တော့နဲ့ပါဝင်လာကြတယ်နောက်ပိုင်းမှာအခုရောက်ွက်တဲ့မှာလုပ်နေကြတဲ့ဓမ္မစကူတို့ဘာလို့ကကလေးတွေလည်းအများကြီးပါလာကြတော့သူတို့အားနဲ့အင်းနဲ့သူတို့ဘာသာရေးကိုစိတ်ဝင်စားခဲ့တယ်ဆိုလို့ရှိရင်မိယူဖလာဗုဒ္ဓဘာသာကနေမှတကယ်ဗုဒ္ဓဘာသာအစစ်အမှန်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာလေးတွေကရှာတော်တွေနဲ့ဘာသာရေးကိုလုပ်တဲ့လူတွေနဲ့လက်ပွန်တီးနေတဲ့ခါကျရင်သူတို့ကနားလည်သဘောပေါက်တော့ဘာသာရေးပဲပို့တော့အားကောင်းလာမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အခုလိုလုပ်ရတာဟာရရလေးအေးချမ်းမယ်သူတို့ဘာသာရေးကိုလည်းပို့တော့စိတ်ဝင်စားလာကြမယ်ကိုယ်ဒီမရှိတဲ့နောက်ပိုင်းမှာလည်းဒါကိုအစဉ်ဆက်နေတဲ့သူတို့တွေဆက်လုပ်သွားခဲ့မယ်ဆိုလို့ရှိရင်ဘုရားဘာသာတွေအတွက်ဒါအမှန်ကောင်းပုံနဲ့လောက်ရလေးတစ်ခုဖြစ်တော့ဗောနော်ကိုယ်လက်ထက်မှာဒါကိုစရတော့လုံနိုင်တာဖြစ်တဲ့အတွက်အများကြီးလဲဟိုဝမ်းသာကြည်နူးမိတော့ဗောနော်ပါဝင်ဖြစ်တဲ့သူတွေကဒီကအမှုဆောင်သူကြီးများတဲ့ကနေပြီးတော့ဒီကျွန်တော်တို့တောင်ဆန်းသူရအဲ့ဓမ္မယုံကိုလာပြီးတော့ပါဝင်ဆင်နွှဲဖို့ဗောပထမကြိမ်တိုင်းဝင်းနယ်မြေလုံးဆိုင်ရာမကျေးဇူးဘုရားပွဲမှာပါဝင်ဖို့အဲ့ဒါကြောင့်မို့ဒါကြောင့်မို့ကျွန်တော်တို့ပါဝင်တာပါအကျိုးသူတကမျိုးသစ်တဲ့လူငယ်တွေအတွက်ကြတော့ဘာဖြစ်လို့အစိကလူကြီးတွေလှုပ်သွားပြတဲ့ဥစ္စာပေါ့အဲ့ဒါလေးတွေလှုပ်သွားနိုင်တဲ့ကောမျိုးသစ်တွေကနောက်ပါဝင်ဆင်နွှဲပြီးတော့လူကြီးရဲ့နေရာမှာအစားထိုးပြီးတော့လှုပ်ကြင်ရမယ်အဲ့ဒါကြောင့်မို့သူတို့လေးတွေပါဝင်ဆင်နွှဲလို့ပါဝင်နိုင်အောင်ဆိုပြီးတော့အခုတို့ဒိုင်းကွင်းနဲ့မင်းလုံးဆိုင်ရာကနေပြီးတော့လူကြီးမင်းတွေကနေပြီးတော့လာပြီးတော့လှုပ်ဆောင်ကြည့်ဖြစ်ပါတယ်ဟာအရန်ဝန်းစားပါတယ်တခါမှမကြုံဘူးအဘတို့အခုဆိုရင်50နှစ်စီပြီ50ဆင်းမှာတခါမှကြုံတွေ့ရတဲ့အတွက်ကြောင့်အများကြီးဝမ်းသာပါတယ်။အဲပထမဆုံးအချိန်မှာသူတို့မဲနိုင်တော့မဲပေါက်လို့လေကျွန်တော်တို့လည်းအဲ့ဒါကြောင့်မို့ကိုဘယ်လိုပြောမလဲရှိတဲ့ငွေလေးနဲ့ပေါ့ဟိုတတ်နိုင်တဲ့ဘက်ကနေပြီးတော့သူတို့အလဲလဲပူဇော်ခံခြင်းဖြစ်ပါတယ်။သူတို့ဘယ်လိုပြောမလဲဆိုတော့နှစ်စိတ်စုဘုရားကိုဒီနှစ်ကပထမဆုံးလှည့်လည်တဲ့နှစ်ဖြစ်တဲ့အတွက်တော့သူတို့နှစ်စိတ်စုဒီဘုရားတာဝန်ရှိတဲ့ပုံကိုယ်တွေကနေပြီးတော့အားလုံးကိုဒီလိုမျိုးကိုဒီတပိုင်တနိုင်ကိုလုံးမယ်ဆိုပြီးတော့သူတို့ကအစည်းအဝေးခေါ်ပြီးတော့စည်းဝေးဆုံးဖြတ်ချက်နဲ့အားလုံးကပြောရှင်းရှင်းနဲ့လုပ်ကြတာပေါ့နော်အဲအဲ့ဒါမှာဦးတို့လည်းဘယ်လိုပြောမလဲဆိုတော့တရတာတနည်းအားနဲ့ပါဝင်ပြီးတော့အခုလိုလှည့်လေအပူဇော်ခံခြင်းဖြစ်တယ်ဘယ်လိုပြောမလဲဆိုတော့တနည်းမှာပထမဆုံးနှစ်မှာဒီလိုမျိုးလှုပ်ရတာဆိုတော့လေအများကြီးလည်းဝန်းစားပါတယ်အများကြီးလည်းဂုဏ်ယူတယ်အကုန်လုံးဒီဆလုပ်တဲ့လူကြီးတွေကျေးဇူးအများကြီးတင်တယ်ဖျားလှည့်လေရတွင်ပင်မန်းတော်လဲဘာသာသာသနာရေးကိုတက်ဆန်းနိုင်တဲ့ဘက်မှပါဝင်ထမ်းဆောင်ကြတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးများရဲ့အမျိုးဘာသာသာသနာကိုဥထိပ်ပန်ဆင်ကြတဲ့စိတ်တက်နဲ့အတူမြို့ကန်အလှရှင်များကလည်းအမောပြေစီရန်ဖြော်ရည်များဖြင့်တိုက်ကြွေးလှူဒန်းနေကြတဲ့ချစ်ပွဲမြမရိုးရာဒလိတစ်ခုကိုလည်းတွေ့မြင်ခဲ့ရပါတယ်
ဒီနေ့ကျွန်တော်တို့တောင်ဆန်းသားတို့ကိုကျင့်ရှိစုဖျားများနဲ့လှည့်လည်ကြွားချီးဝမ်များလမ်းတစ်လျှောက်မှာလေအပူဇော်ခံပစ္စည်းများနဲ့ဌာနကုတို့ပါဝင်နေကြတဲ့လူရှင်များကိုလည်းတွေ့နေရတဲ့အတွက်လူတန်းရကျင်တဲ့ပတ်သက်ပြီးအခုလိုပဲနေနေကြပါရဲ့ရှင် နဲ့တိုင်းနဲ့တိုင်းနဲ့လှူချင်တာပေါ့နော်ဘယ်ဖျားဖြစ်အမြဲလှူနေကြပဲနှစ်ကျိတ်စုစုဒီနေ့မှဖြစ်တာဟာကိုလည်းပို့ပြီးတော့ဝမ်းတာတယ်မိသားစုလုံးအမောင်သမားအကုန်လုံးလှူတာပေါ့နော်ဒီနှစ်ကျိတ်စုပြောအဲရေးကြရတော့တို့မျိုးပေါ့ဟိုဝမ်းတာတော့ပေါ့နော်ဒီနှစ်ကျိတ်စုကကြာပြီလေဟိုမဖြစ်မှမလားသူများရက်ွက်တွေကပဲဖြစ်တယ်သူများနေတွေကပဲဒီဘက်လာတယ်ဒီမှာဒီဘက်ပိုင်းမှာဒီနှစ
င်ထဲမှာပြောမတတ်ဝမ်းတာခဲ့ပါတယ်ဖြစ်မယ်ပေါ့အဲထပ်ပြီးစူးစမ်းနေကြပြီဖြစ်မှာပဲဟုတ်ကဲ့စိတ္တဘောဗုဒ္ဓဘာသာတွေပြန်ကြည့်ဖို့အတွက်အကုန်လုံးဝမ်းတာဝမ်းမြောက်နဲ့ဒီဘုရားကြီးကနှစ်ပေါင်းများစွာကြာခဲ့ပြီပေါ့နော်ဒီနေ့မှအောင်မြင်မြင်ဖြစ်ခဲ့ရတော့ဝမ်းတာတော့ပေါ့ပတ်စံပဲလူတော့ဗောပတ်စံပဲကျေနပ်လို့လူပါတယ်နော်ဟုတ်ကဲ့နံပီတိဖြစ်တဲ့ဝမ်းလဲသာပါတယ်ကျေလဲကျေနပ်ပါတယ်ပျော်လဲပျော်ပါတယ်အကုန်လုံးကျန်းကျန်းမအကုန်လုံးသီးသားပျော်ပျော်ရွှင်ရွှင်နဲ့ဗောသီးသီးလုံးလုံးလေးနဲ့အကုန်လုံးဖြစ်မြောက်တာဝမ်းသာပါတယ်လို့နော်ခင်လေးစားပါတော့မိဘပြည်သူညီကောင်မတော်များရှင်ဒီကနေ့ရိုက်ကူးတင်ဆက်ပေးခဲ့တာကတော့မော်လမြိုင်မြို့ဒိုက်ဥကွင်းရက်ွက်လုံးဆိုင်ရာပထမဆုံးအကြိမ်ကျင်းပပြုလုပ်တဲ့နှစ်ကျိတ်ရှိစုဖီးယားများလှည့်လည်ပူဇော်ပွဲကိုမိဘပြည်သူများလည်းကုသိုလ်ယူကြည်ညိုနိုင်ကြစေဖို့အတွက်ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်ကြည့်ရွှေအားပေးနေကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်သူညီကောင်မတော်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရဲ့ရှင်